ရုတ်ထမြောက်ကျင်သွေးအပိုင်း6ထောင်မှုအောင်နေသည့်တိန့်ရာထောင်ချီအောင်တံပိုးရှိလာတဲ့ကစားပွဲကြီးတစ်ခုကိုအောင်မြင်စွာစီစဉ်ခဲ့ခြင်းဖြစ်တယ်။သူ့ရဲ့အောင်မြင်မှုသည်အလွန်တံပိုးရှိသောအောင်မြင်မှုဖြစ်သည်ဖြင့်မောင်နှမများတဲ့တွင်အကျယ်ဝါဆုံးလူဖြစ်ရန်တေချာသွားလေတယ်။ဖခင်ဦးမာတဲ့အမွေများကိုရရှိစေရန်အတွက်အကြီးအကျယ်ဆုံးရာဇဝတ်မှုကြီးတစ်ရပ်ကိုသူကျူးလွန်ခဲ့တယ်။အမှန်စင်စစ်မှာထောင်မှုဘဝ၌သူမပြောပိုက်ခဲ့သည်မှာနှင့်အတော်ကြာခဲ့ချီပြီငယ်စဉ်ကဖခင်ကိုစန့်ကျင်လိုသဖြင့်ကောလိပ်ကျောင်းမတက်ဘဲဆယ်တန်းအောင်သည်နှင့်အစိုးရအမှုတန်းလောက်ကိုလောကံခဲ့တယ်။ထို့သောနှင့်တန်ကြာတဲ့အခါမှာထောင်မှုအလုပ်ကိုသူမပြောပိုင်အလွန်ပင်ငြိမ့်ဝေလာမိတယ်။ထောင်မှုအောင်နေသည့်တရမြုပ်တွင်နေထိုင်စကားမနှင်းစီဆိုသောမိမလာလေးတဦးနှင့်စုံစည်းခွင့်ကြုံခဲ့တယ်။မနှင်းစီသည်ထောင်မှုအောင်နေကိုအပျော်တဘောဖြင့်တွေ့ခဲ့တယ်။ထောင်မှုအောင်နေကမူအလွန်စွမ်းမဖွယ်ကောင်းသောမင်းလေးကိုအစွဲကြီးဆွဲခဲ့မိတယ်။မနှင်းစီနဲ့လက်ထက်ခွင့်ရအောင်လဲကြိုးပမ်းခဲ့ပါတယ်။သို့သောလက်တွေဘဝတည်းမနှင်းစီသည်စက်တရေတူကိုရွေးချယ်ခဲ့တယ်။ထောင်မှုအောင်နေသည့်ရင်ကွမ်းမတက်ခံစားရပြီးမနှင်းစီကိုမြို့ပြင်သို့ချိန်လိုက်တယ်။ထို့နောက်မနှင်းစီရဲ့ပခုံးနှစ်ဖက်ကိုဆုပ်ကန်၍ဒေါသကြီးလှုပ်ရန်ကမင်းငါ့ကိုဘာဖြစ်လို့အပျော်ပေါင်းမျိုးထားခဲ့တာလဲ။ငါကတော့မင်းကိုချစ်လိုက်ရတာကွာ။ထို့သောဆိုလိုက်ရာမနှင်းစီကထောင်မှုအောင်နေကိုကြည့်၍တပြင်းချလိုက်ပြီးရှင်းစိတ်ကိုထိမ့်မအောင်ရှင်းတဲ့နေရတာကျမပျော်ပါတယ်စတဲ့ကိုတိန်ကွန်းကလည်းကျမမကြိုက်ပါဘူးဒါပေမဲ့ရှင်ဟာအားကိုးစရာမကောင်းဘူးရှင်းကိုကျမမိဘတွေကလည်းသဘောမကျဘူးတထဲတိန်ကွန်းကရှင်းတဲ့ပတ်စံပိုရှိတယ်ကျမဘဝကိုပိုးပြီးလုံခြုံမှုပေးနိုင်မယ်လို့ထင်တယ်ထို့သို့ပြောလိုက်ရာထောင်မှုအောင်နေသည်လုံစွာမခံသေးမခံတာဖြစ်ပြီးနော်မင်းငါ့ကိုအထင်သေးတာပဲမနှင်းစီတကယ်တော့အမဘုဒ္ဓရေကြီးဥမာတဲ့သားကမင်းတို့အထင်ကြီးတဲ့စက်တထေးတဲ့အများကြီးပို့ပြီးချမ်းသာကြွယ်ပါတယ်ထို့သို့ဆိုလိုက်ရာမနှင်းစီကထောင်မှုအောင်နေကိုယုံကြည်ရမရှိပဲရှင်ကဘုဒ္ဓတဲ့ကြီးရဲ့သားတာဆိုတာအနေထမ်းကစုတ်ချလိုက်တာကျမဘလို့ကြုံရမှာလဲကျမကတော့တေချာတဲ့အလုပ်ကိုပဲလုပ်တော့မယ်ဒီလိုလုပ်တာရှင်မကျေနပ်ဘူးဆိုရင်ရှင်ကျမကိုဘလို့ပြစ်ပေးမလဲထို့သို့ဆိုကထောင်မှုအောင်နေကိုစိန်ခေါ်တော်မူရာဖြင့်ကြည်လိုက်လေတဲ့ထောင်မှုအောင်နေသည်မနှင်းစီရဲ့ဖွင့်ထွားသောတင်သားများကိုမျက်လုံးဝှေ့ကြည့်စက်တရေလက်ထဲသို့သူမ၏အလားပန်းကိုအနှံ့ရမည်လို့မိမိကိုယ်တိုင်ခိုးဆိုးရမည်လို့ဟုတွေးလိုက်တဲ့ထို့နောက်အောင်နေသည်အလားပန်းကိုမိမိကိုယ်တိုင်ခိုးဆိုးမည်ဟုဆုံးဖြတ်ကသူမကိုအနည်းရှိခြုံထဲသို့ဆွဲသွင်းလိုက်တဲ့မနှင်းစီကအမေဟုအော်ဟစ်ပြီးသူ့ရင်ခွင်ထဲသို့ပြိုလဲကျလာတဲ့မနှင်းစီသည်ထောင်မှုအောင်နေရဲ့ရင်ခွင်တန်းမှညင်သာစွာရုန်းကန်နေလေတဲ့သို့သောသူမကိုယ်တိုင်ခွန်အားမဲ့သလိုဖြစ်သည်ဖြင့်သူမ၏အလှပန်းကိုခူးဆုခြင်းခံလိုက်ရတယ်။အတန်ကြာတဲ့အခါမနှင်းစီကထိုင်ရမထလိုက်ပြီးကျမတသက်ရှင်းကိုဘယ်တော့မှမေ့မတော့ရှင်းလှုပ်လိုက်တာပဲထို့သို့ပြောလိုက်ရာထောင်မှုအောင်နေကတပြင်းချ၍မင်းကိုလည်းငါဘယ်တော့မှမေ့မမောဘူးထို့သို့ဆိုကမနှင်းစီစပင်း၌ညစ်သွဲနေသောသေးရချောက်များကိုဖယ်ရှားပေးနေမိတယ်။သူမကိုလက်လွတ်ဆုံးရှုံးရတော့မည်ဆိုသောခံစားချက်ကြောင့်ရင်ထဲတွင်ပူလောင်နေမိတယ်။ထို့သောမနှင်းစီဆုံးရှုံးရခြင်းမှာမိမိစီးတဲ့ဥစ္စာများကိမဲ့သောကြောင့်ဖြစ်တယ်။ထို့ကြောင့်ဖခင်ရဲ့မွေးပစ္စည်းများကိုအမြန်ဆုံးရလိုသောစံနာများဖြစ်ပေါ်လာတယ်။ထို့သောဖခင်ပစ္စည်းများရရှိရန်အချိန်များစွာကြာအောင်မီဖခင်သေးရန်နှစ်ပေါင်းများစွာစောင့်ဆိုင်းရအောင်မီဖခင်သည်မိမိတို့မောင်နှမဘောကိုကောင်းဆံပြီးရက်ဆက်လုံးသည်ထင်မိတယ်။ငယ်စဉ်ကမောင်နှမတော်မျက်နှာကိုစိတ်စိတ်ကြည့်ပြီးဖခင်ကိုယ်တိုင်ပြောချခဲ့သောစကားရှိတယ်။မင်းတို့တော်စလုံးကမင်းအမေတို့ငါ့ကိုမိုးနေကြတယ်။တကယ်တော့ငါ့ဘဝကိုမင်းတို့နားမလည်ခဲ့ဘူး။မင်းတို့အမေငါ့ကြောင့်စိတ်ဆင်းရဲရသလိုငါလည်းစိတ်ထိခိုက်ရတယ်။အခုတော့သားသမီးတွေကလည်းငါ့ကိုမိုးနေကြတယ်။မင်းတို့ဘလောက်မိုးနိုင်မှလဲဆိုတာငါစောင့်ကြည့်ကြတာပေါ့မင်းတို့ငါကိုတောင်းပန်ခါရလာဖို့အတွက်ငါရဲ့ဥစ္စာသနာတွေကဖန်တီးပေးလိမ့်မယ်တနည်းနည်းတော့မင်းတို့မောင်မောင်သုံးယောက်ကျွန်တော်ကျမတို့မှားပါပြီဆိုပြီးငါခြေရင်မှာဝေဆင်းကြလိမ့်မယ်အဲ့ဒီချိန်ကိုငါခြေခြေနဲ့နဲ့ကြီးစောင့်မြုံနေမယ်ဖခင်သည်တာမီးရင်ချာများကိုပဲမာနာချင်းပြန်၍ရန်သူများကဲ့သို့တဘောထားခဲ့တယ်ဤမြရက်ဆက်ကြမ်းကြုတ်သောဖခင်ထံမှအမွေများကိုထိုင်၍စောင့်နေလေမိုင်မဲရကြတော်မီထို့ကြောင့်အခွင့်အရေးရရင်ကိုနီးကိုဟန်ပြေဖ
ဖခင်စီစဉ်များကိုရအောင်ကျူရန်ဆုံးဖြတ်ခဲ့လေတဲ့ထိုချိန်မှစ၍သူ့ရဲ့တပည့်လူယုံဝင်းစိုးဆိုသူဟာဖခင်မိုးကိုအင်ဂျီနိုင်လူယုံအဖြစ်လောက်ကန်စေခဲ့တယ်ဝင်းစိုးသည်မရိမှုဖြင့်ထောင်ချအခြင်းသာဖြစ်ခဲ့မှုတဲ့ထောင်မှုအောင်နေသည်ဝင်းစိုးဟာမိုးကိုအိမ်မှလောက်ရင်မင်းရလာမဲ့လခပြင်အဲ့ဒီလခရဲ့နှစ်ဆကိုလည်းငါကပေးမယ်ငါပဲလှူရှားမှုတွေကိုမင်းစောင့်ကြည့်ပါထိုချိန်မှစ၍ဝင်းစိုးသည်ဖခင်မိုးကိုအိမ်၌လူယုံအဖြစ်လောက်ကန်ခဲ့တယ်ထောင်မှုအောင်နေသည်ဝင်းစိုးပို့သောတရင်များကြောင့်ဖခင်ဥမာရရဲ့ခြေလမ်းများကိုကျူတည်နေတယ်ထောင်မှုအောင်နေသည်ဒုတိယခြေလမ်းအဖြစ်တရက်ထောင်အတွင်းမှမိမိစိတ်တန်းကြရွေးချယ်ထားသောအကျဉ်းသားများကိုသူ့ရဲ့အိမ်၌ခိုင်းစေလေတယ်ထောင်တွင်းရှိအကျဉ်းသားများသည်ထောင်မှုအိမ်၌လောလောရခြင်းကိုအလွန်သဘောကျတယ်ထောင်မှုအိမ်၌လောက်ကန်ရလျင်အစားအသောက်ကောင်းများစားတော့ရပြီးအခြားသောအခွင့်အရေးမျိုးကိုရရှိနိုင်တယ်ထောင်မှုအောင်နေသည်မိမိအတွက်လိုအပ်လျင်ခိုင်းစေနိုင်ရန်အတွက်လူသက်မှုဖြင့်ထောင်ချလာသောအကျဉ်းသားနှစ်ယောက်ကိုရှိ၍သူ့ရဲ့အိမ်၌ခိုင်းစေခြင်းဖြစ်တယ်။ထိုအကျဉ်းသားနှစ်ယောက်သည်လွဉ်ရန်အတွက်တစ်နှစ်ခန့်သာလိုသောအကျဉ်းသားနှစ်ယောက်ဖြစ်ပါသည်။ထောင်မှုအောင်နေသည်ထိုအကျဉ်းသားများကိုအခွင့်အရေးမျိုးမျိုးပေးလေတယ်။ထို့သောပေးရ၌ထောင်မှုစည်းကမ်းကိုပင်ဖောက်ပြဲ၍မကောင်းသောမိမများနှင့်တိတ်တဆိတ်ပျော်ပါစေတယ်။ထို့ကြောင့်အကျဉ်းသားများသည်ထောင်မှုအောင်နေအတွက်အသက်ကိုပင်ပေးရန်အသင့်ဖြစ်နေလေတဲ့တနစ်ခန့်ကြတဲ့အခါအကျဉ်းသားနှုတ်စလုံးလွရက်စေ၍ထောင်မှလွမြောက်တော်လေတဲ့ထောင်မှုအောင်နေသည်ထိုလူနှုတ်ကိုမိမိအိမ်၌ပင်ဝင်းမြူထားတယ်ထိုအကျဉ်းသားများကိုမိမိရဲ့အနာဂတ်စီမံကိန်းများ၌အသုံးချရန်ရွယ်ချက်ဖြင့်ဝင်းမြူထားခြင်းဖြစ်တဲ့ဒီနေ့တွင်မိုးကုတ်ရှိမိမိရဲ့လူယုံဝင်းစိုးထံမှအရေးကြီးသောစာဆောင်ရောက်ရှိလာတယ်ထိုစာကိုဖတ်လျှုပ်ပြီးထောင်မှုအောင်နေသည်ကောင်းတော်ပန်းကြည်သွားလေတဲ့စာရဲတင်ပါရှိသောအကြောင်းအရာမှာဖခင်ဥမာတဲ့ရံမှုပြီးအော်ဟစ်ပြောဆိုနေသောစကားအရာငါသားသမီးတွေတယောက်မှမကောင်းဘူးရိုင်းဆိုင်ကြတယ်ငါသိရင်အမွေတွေကိုဒင်းတို့ကိုကြားမှမရစရာဘူးငါရဲ့တေတန်းစာကိုသွားပြင်ပြီးပျောက်ဆုံးနေတဲ့သမီးလေးကိုပဲပေးခဲ့မယ်ထောင်မှုအောင်နေသည်ဖခင်အကြံစီကြောင့်လွန်စွာမကြေမချမ်းဖြစ်သွားတယ်ဒီရင်ဥစ္စာများအတွက်လောဘစောကန့်နေသဖြင့်မိဘဟူ၍အမြင်တော်ပဲဒီလိုကြီးဟာမိကိုလည်းတည်အောင်တက်ခဲ့တယ်။ငါတို့မောင်နှမတွေကိုလည်းရဲဆက်ဆက်ပြစ်ပယ်ထားခဲ့တယ်။အခုလည်းငါတို့မောင်နှမတွေကိုအမွေတပြားမှမပေးဘဲပျောက်ဆုံးနေတဲ့သမီးကိုပေးမယ်တဲ့။ဒီဖိုးကြီးကိုလူလောကမှာအရှင်ထားလို့မဖြစ်တော့ဘူး။ထို့သောဆိုကားမိုးကုတ်ရှိလူယုံတော်ဝင်းစိုးထံသို့တန်ကျိုးရိုက်၍ဥမာနေကိုသေးချာစောင့်ကြည့်ရန်မှာကြားခဲ့တယ်။မကြားမီမှာမိုးကုတ်မှတန်ကျိုးစာရောက်ရှိလာပြီးလာမယ့်စနေနေ့တွင်ဥမာရင်သည်ရန်ကုန်သို့ထွက်မည်ဖြစ်ကြောင်းသိရသည်။ထောင်မှုအောင်နေသည်သူ့ရဲ့လက်ပါစင်နှယောက်အားခေါ်၍သူ့ရဲ့ရက်ဆက်ရုံမှသောစီမံကိန်းများကိုရှင်းပြလေတယ်။ထို့နောက်လက်ပါစင်ထောင်ထွက်အေးသိန်းနှင့်ဇောခင်အားရန်ကုန်မြို့သို့ကျူ၍ဆီလိုလိုက်လေတယ်။လက်ပါစင်အေးသိန်းသည်ဒိုချိုဟိုတယ်၌တဲခုနေသောဥမာရင်ကိုအချိန်မြင့်စောင့်ကြည့်ပြီးဥမာရင်သွားလျာနောက်သို့နောက်ရောက်ခံလိုက်လေရှိတယ်။အေးသိန်းနှင့်ဇောခင်သည်ဥမာရင်ကိုတစ်ချိန်လုံးစောင့်ကြည့်ထောင်မှုအောင်နေအားဖုံးဆက်၍အစီရင်ခံနေလေတဲ့ထောင်မှုအောင်နေသည်လောဘစောကန့်နေ၍မိဘကျေးဇူးကိုတင်နာလေခြင်းမရှိတော်ရင်ထို့ပြင်ဥမာတင်အားအခွင့်အရေးရလေအပြည့်ရှင်းရန်စေခိုင်းလိုက်တဲ့ဟေးသိန်းနဲ့ဇောခင်သည်ဥမာတင်အနောက်မှနောက်ရောက်ခံလိုက်တော်ပြီးဥမာတင်ရုတ်တရက်ပျောက်သွားသည့်ဖြင့်ခေါင်းနှပန်းကြည်သွားလေတဲ့ဟေးသိန်းသည်ထောင်မှုအောင်နေအားဥမာတင်ကိုနောက်ရောက်ခံရင်ပျောက်ဆုံးသွားသောပြန်ခံလိုက်တဲ့အခါထောင်မှုအောင်နေသည်ဒေါ်တော်ဘုံထားသွားပြီးမင်းတို့တော့ညံ့တာပဲဇောခင်ကိုဘုံမေဟော်ရတဲ့မရရောက်ဝင်ပြီးအဖိုးကြီးကိုရှင်းဖို့ကြိုးစားပြီးတော့ထို့သို့မင်းပြလိုက်လေတဲ့ထိုကားဇောခင်သည်ဘုံမေဟော်တယ်ထဲသို့ခိုးဝင်ပြီးဥမာတင်ပြန်လာမိအချိန်ကိုစောင့်ဆိုင်နေလေတဲ့ဇောခင်သည်ဥမာတင်ရဲ့အခန်းတွင်၌ပုန်းခုနေပြီးဥမာတင်ပြန်လာတဲ့အခါရေချိုးခန်း၌တိတိစိတ်စောင့်ကြိုနေပြီးရေချိုးခန်းထဲသို့နှိမ့်၍တက်ပြတ်လိုက်လေတဲ့ထို့နောက်ဘုံဘေဟိုတယ်မှအောင်မြင်စွာထွက်ခွာပြီးနောက်သူ့ရဲ့စီမံကိန်းအောင်မြင်ကြောင်းဖုံးဆက်၍ပြောကြားလိုက်လေတဲ့ထို့ကားထောင်မှုအောင်နဲ့ကမင်းသိတ်တော်တယ်ပေါစုပေးမယ်ဒါပေမဲ့မနှက်ပြန်ထွက်မဲ့တရင်စာတွေကိုစောင့်ကြည့်ရအောင်မယ်ထို့သို့ချီးမွမ်းလိုက်လေတဲ့ထောင်မှုအောင်နဲ့သည်တတိယခြေလမ်းနေနဲ့တရက်မြို့ပေါ်ရှိယောက်ျားပေါင်းစုံနဲ့ရှုပ်ပွေနေသောမမြသူဆိုသူကိုသွားရောက်စုံလေတဲ့ထောင်မှုအောင်နဲ့ကမမြသူကိုဝေဆက်ကူတစ်ထပ်ထည့်ပေးလိုက်ပြီး
လူမျိုးကိုလှည့်စားဖို့မင်းစီကအကူအညီရဖို့လိုတယ်။အဲ့ဒီအတွက်တစိမ့်မင်းကလေးတယောက်လိုဟန်ဆောင်ရမယ်။ထို့သူပြောလိုက်ရမမြသူကကောင်းခါရန်၍အယောင်ဆောင်ရမယ်ဟုတ်လား။ဒါဆိုရင်ကျမမလုပ်နိုင်ဘူး။ဒီလိုကိစ္စမျိုးကျမမကြွန့်ကျင်ဘူးရှင့်။ထို့သူဆိုလိုက်လေ။ဖောင်မူးအောင်နဲ့ကလက်ကပြ၍ဒီကိစ္စအတွက်မင်းဘာမှမဘူးနဲ့။မင်းကိုငါတင်ပေးမှာပါ။ဒီလိုဟန်ဆောင်မှုလုပ်ပြီးအောင်မြင်သွားရင်မင်းအတွက်ငွေတသိန်းပေးမယ်။ထို့သူပြောလိုက်ရမမြသူသည်ဝဲတသိန်းဟူသောတန်ကြောင်မျက်လုံးများပြူကျသောပြီးဘာတသိန်းပေးမယ်ဟုတ်လားဒါဆိုရင်ဘလို့ဟန်ဆောင်ရမှာလဲထိုကဲ့သို့မြင်မြန်လေတဲ့ထောင်မှုအောင်နေသည်ထိုအချိန်မှစ၍မမြသူနေသူနေ့စဉ်လာရောက်စေပြီးမိမိတို့မိသားစုရဲ့လှည့်ဝတ်ချက်များကိုတေချာစွာတင်ပြပေးလေတဲ့မမြသူသည်ညံကောင်းသောမိမတယောက်ဖြစ်သည်ပင်အချိန်စုံတည်းမှာပဲထောင်မှုအောင်နေတို့မိသားစုကြောင့်မှတ်မိတော်လေတဲ့ထောင်မှုအောင်နေသည်မမြသူကိုစင်ကြတဲ့ပြင်အချင်းချင်းဖန်ဖန်စစ်စေးကြည်လျာမှန်ကန်စွာဖြေဆိုနိုင်ကြောင်းတွေ့ရတယ်။ထောင်မှုအောင်နေသည်မမြသူကိုတေးချစွာဆက်တိုက်ပြီးနောက်အဓိကမေးခွန်းတွေကတော့လေ့ကျင့်ပြီးအရေးကြီးဆုံးတစ်ချက်ကျန်သေးတယ်။အဲ့ဒါကတော့ရိုးသားမှုပဲ။မမြသူဟာအင်မတန်ရိုးသားပြီးပတ်စံကိုမမောမှုမရှိတဲ့သူကိုမိသားစုကိုပြန်လည်ဆုံသွေ့ခြင်းစိတ်ရှိတဲ့သူအဖြစ်သယုတ်ဆောင်ရမယ်။မိမိကိုယ်ကိုတိုးကလေးလိုဖြူစင်တဲ့မိမတယောက်ပုံစံလောက်ရမယ်ထို့သူပြောလျာမမြသူကခေါင်းငြိမ်၍ဒီအတွက်မပူပါနဲ့ကျမကလူတွေအများကြီးနဲ့ဆက်ဆံတဲ့အတွေ့အကြုံရှိပါတယ်ကျမကိုသူတို့ယုံကြည်သွားစေရမယ်ထို့သူပြောလေတဲ့ထို့ကထောင်မှုအောင်တဲ့ကမမြသူကိုစာချုပ်တစ်ခုထိုးပေးတယ်စာချုပ်၌လက်မှတ်ရေးထိုးပိုင်းနဲ့ထိုးစာချုပ်မှာမမြသူရရှိသောမွေပစ္စည်းများအလုံးကိုမိမိအားလွှဲပြောင်းပေးသည်ဆိုသောစာချုပ်ဖြစ်တယ်ထိုးစာချုပ်၌လက်မှတ်ထိုးပြီးသောအခါမမြသူဟာဆရာငွေနှဲငယ်ပေးလိုက်ပြီးမင်းကိုပေးမဲ့ငွေသိန်းကိုလုပ်ငန်းအားလုံးအောင်မြင်တဲ့အခါပေးမယ်။ဘာလို့မောင်နှမတွေမင်းကိုမတ်စပယ်လို့ယုံကြည်ရင်အောင်မြင်ပြီပဲ။ထို့သို့ဆိုလိုက်ရာမမြသူသည်ဝမ်းသာအားရဖြင့်တသက်မှဒီတစ်ခါလောက်ငွေရှာရတယ်လွဲတာမရှိဘူးရှင့်။ထောင်မှုအောင်နေသည်မတ်စပယ်အတူကိုဖန်တီးပြီးနောက်မိမိရဲ့စီမံကိန်းနဲ့အရေးပါသောအလို့ဆုံနောက်ကုလားမိုးနေရာ၌မိမိရဲ့တပည့်အေးသိန်းကိုသုံးပြုလေတဲ့။ဧသိန်းဒီအလို့ဆုံတော်တို့ဖြင့်တရုတ်ဆောင်ပြီးပသိန်းစင်းုံနဲ့ရန်ကုန်မြို့ကြောင်မြောင်းရက်ကွက်ဟင်္ဒရာဆိုင်ဆိုင်ဆေးလက်ခုံကိုတွားရောက်ခဲ့တယ်။ထို့ပြင်ကြောင်မြောင်းရက်ကွက်စာကြည့်တိုင်းတိုင်းဘတ်စပယ်လက်မှတ်ကိုရရှိလာဟန်နဲ့လိမ်ညာစီခဲ့တယ်။အမှန်စစ်စစ်မှာဆုံတော်လာမှုဟန်ဆောင်ထားသောဧသိန်းယူလာသည့်လက်မှတ်သည်မင်းပြတ်မမြသူ၏ထိုးမြက်လက်မှတ်အစစ်မှန်သာဖြစ်ပါတယ်။ထို့ကြောင့်ပဲမမြသူသည်သူ့ရဲ့လက်မှတ်ကိုတပုံစံနဲ့သူအောင်ရေးထိုးနိုင်ခြင်းဖြစ်တယ်။မမြသူသည်သူမရဲ့လက်မှတ်ကိုတပုံစံနဲ့သူအောင်ထိုးပြလိုက်တော့ခါမောင်မသောစလုံးမမြသူဟာဖေသူမေခွန်းညီမမတ်စပယ်အဖြစ်ယုံကြည်စွာလက်ခံသွားကြလေတယ်။ထို့သောယုံကြည်လောင်ထောင်မှုအောင်နေကိုယ်တိုင်တစ်ချိန်လုံးမမြသူကိုဝိုင်းဝန်းကူညီနေခဲ့တယ်။မောင်မများရှိနိုင်မမြသူကိုတန်တရားဖြစ်အောင်မိမိကိုယ်တိုင်လမ်းညွန်ပေးခဲ့တယ်။မမြသူကိုမောင်မများယုံကြည်အောင်အလို့ဆုံနောက်အတုဖန်သေး၍ဟန်ဆောင်လှည့်ပြားနိုင်ခဲ့တယ်။ဆုံနောက်လှမိုးသည်မမြသူကိုဟန်ဆောင်စုံစမ်းခဲ့တယ်။သူ့ရဲ့ဟန်ဆောင်မှုသည်တိုင်းတွင်ပြည်လိန်ညာမှုပင်ဖြစ်မကြမီသိမ်းပေါင်းရာချီသောဥစ္စာသနာများကိုမိမိရဲ့လက်ထက်သို့တပိတ်ဝင်အိတ်ဝင်ရရှိပေတော်မူ။ထောင်မှုအောင်နေသည်မိမိအကြံစီများအောင်မြင်နေသည့်အတွက်တဘောကြဟန်ဖြင့်ရင်မောလိုက်ပြီးမြမပြီမှာငါချမ်းသာသောပုဂ္ဂိုလ်ကြီးဖြစ်တော်မယ်။ငါလိုလူဒီစဘူမှာရှိသေးသလားထိုကဲ့သို့ဂျုံဝမ်းလိုက်လေတဲ့